Jeduroshin, Ega Mahapanita, Mogo Siaro Piaji, Amarapuramu, Mingala Yita, the Mayungi Bodwin, Sachau Ye Shila, Chauseta Kunene, Hoja Sumaro Muato, Kamatekada, the Maditi Nip, Vipatana, the Maditi Ru, Chanabu, the Aro. ဒီရည်ရည်တဲ့ချက်ကလေးတစ်ခုကိုဒီကရွယ်တော့မှတ်ဖို့ကောင်းနော်မှန်ပါပါဘုရားအားလုံးဒီကရမတွေကမ္မတက္ကဒသမာဓိရှိနေဝိပဿနာသမာဓိရှိနေဒီကရစ်တို့ဒီကရွယ်တော့ဥစ္စာကိုသိချာကြည့်လို့မှတ်ရမယ်မှန်ပါပါဘုရားကမ္မတက္ကဒသမာဓိရှိဆိုတာကဒီကရမတွေသိတဲ့အချိန်ကောင်းတာလူငယ်ကောင်းမျိုးပေးတယ် ဆိုပြီးလူကြတဲ့ညပေးကြတာကံပေါ်မှာယုံကြည်ပြီးဒီကလာအမှန်ထားတဲ့ဒိဋ္ဌိဖြစ်နေတော့ကြောင့်ကမ္မတက္ကဒသမာဓိရှိပါမှန်ပါဗျာရှင်းမလားရှင်းပါဗျာဝိပဿနာရှုတဲ့သမာဓိကတော့ဟိုးတဲ့ဒကာရမတို့သိတဲ့တိုင်းတဲ့ကိုယ်သာနာဖြစ်ခြင်းကိုကြည့်ပြီးအမှန်သိတဲ့ဒိဋ္ဌိမှန်ပါဗျာသွားကောင်းတာလို့ကောင်းကျိုးပေးတယ်လို့ယူတဲ့ ဒိဋ္ဌိကိုမှန်ပါပါဗျာတခြားနေမနေဘူးလားရှင်းပါပါဗျာအဲ့ဒီတခြားနေမှာလဲတခြားတဲ့တခြားကျွဲတော့ဥဒ္ဓဘုရောဥပအောင်မယောစီနေမှန်ပါပါဗျာအော်တို့ဒီကားလို့ဆိုရင်ကောင်းတာလို့ကောင်းကျိုးပေးတာပဲမကောင်းတာလို့မကောင်းကျိုးပေးတယ်လို့အမှန်ကန်ပြီးတော့သိတာပဲသူတဲ့မှန်ပါပါဗျာဘုရားကယုတ်ပေါ်နံပေါ်မှာသူသိတဲ့ဓမ္မဒိဋ္ဌိမဟုတ် အဲ့ဒီတော့ဘုန်းကြီးတို့ဒကာရမတွေကကမ္မတက္ကဒသမာဓိရှိနေဝိပဿနာသမာဓိရှိကိုဒကာကျွယ်ရောနေမကောင်းဘူးမှန်ပါပါဘုရားဝိပဿနာသမာဓိရှိကရုပ်ပေါ်နံပေါ်၌အဖြစ်အပျက်ကိုသိကြပါဆိုကြဘုရားကောင်းတယ်လို့ကောင်းယူပေတယ်မကောင်းတယ်လို့မကောင်းယူပေတယ်ဆိုပြီးအမှန်သိတဲ့ဒိဋ္ဌိကကမ္မတက္ကဒသမာဓိရှိမှန်ပါပါဆိုတော့ ကမ္မတက္ကဒသမာဓိရှိနေဝိပဿနာသမာဓိရှိနေဟာကဓမ္မတို့အချမ်းသာကြီးပဲမှန်ပါပါဘုရားအဲ့ဒီချမ်းသာတာကိုဘုန်းကြီးတို့ဓမ္မတွေကမသိတော့ချွတ်ချွတ်လည်းသမာဓိရှိပဲလူတန်ပေကံပေးဒီကလာနေတဲ့သမာဓိရှိပဲဆိုပြီးကလာဒီမှာဥပ္ပါဟုံးတို့တမျိုးယူတတ်မှန်ပါပါဘုရားရုပ်ဝဏ္ဏမှာတော့သူရောက်တယ်မရောက်ပါဘူးဗျာမရောက်သေးတော့ခန္ဓာကိုယ်ကို အမှန်ကန်သိရမသိပါဘူးမသိတော့ငင်းမှုပါဘူးငင်းမှုပါဘူးမငင်းွယ်လို့ရှင်းပြသွန်ကျင်တဲ့မညံပေါ်နေမှာမှန်ပါပါဘုရားအဲ့ဒါကြောင့်ဓမ္မတရားဓမ္မရိတိနဲ့ခொနကမေတ္တမာရိတိဟာဒါကသိချာချာနာနာမှတ်ထားရမှာမှန်ပါပါဘုရားဒါကြွယ်ရင်းမိရင်းမိပါဘုရားအဲ့ဒါကိုရုပ်ပေါ်နံပေါ်၌ရောက်တဲ့ဓမ္မရိတိကဥပဒနာဓမ္မရိတိမေတ္တမာရိတိ ယုတ်ပါနံပေါ်ညာမရောက်ပါဘူးကောင်းတာလို့ကောင်းကျိုးပေးတာအဲဒါနဲ့ဒီကလေလို့လိုက်လို့ရှိရင်ဒါနဲ့ဒီလိုက်ကြိုးစားကြအောင်တက်ရှိတယ်ဒီကျိုးစားရတနာပေါ်တယ်ဆိုတော့ဥပအောင်သူသိတဲ့အာယုံကတရားပါဘုရားမချမ်းသာဘူးလားသူကကောင်းတာလို့ကောင်းကျိုးပေးမကောင်းတာလို့မကောင်းကျိုးပေးတယ်ဆိုတော့ကမ္မတက္ကဒသမာဓိရှိကသူကကောင်းတဲ့စေတနာနဲ့ကောင်းကျိုးကိုသာသူသိတယ် ခန္ဓာကြီးရုပ်နာဖြစ်ဖြစ်ဒုက္ခသစ္စာအချက်လက်တွေတော့သူသိပါတယ်။အဲမသိတော့ဟောသမာဓိဋ္ဌိပြင်မဲ့လဲနှစ်မျိုးပါလား။မှန်ပါပါဘုရား။ဒါကျွယ်ပါနှစ်မျိုးပါ။မှန်ပါပါဘုရား။အဲ့တော့ကမ္မတက္ကဒသမာဓိဋ္ဌိနဲ့ဝိပဿနာသမာဓိဋ္ဌိမေတ္တမာဓိဋ္ဌိတို့ဘာထူးတယ်လို့မဲတဲ့ခါကျတော့မှဓမ္မတက္ကဒသမာဓိဋ္ဌိကဒိဋ္ဌိမကွာဘူး။မှန်ပါပါဘုရား။မှတ်ထားကြပါ။မှန်ပါပါ
ကွာမှုနဲ့နိုင်တင်လိုက်တော့မှဥဒဘူးတို့ဒကာကျွယ်တို့ထူးခြားတယ်ဥဒပါဘုရားရှင်းပြီနော်ရှင်းပါဘုရားအဲ့တော့ဟိုဒကာဓမ္မတွေဩတို့ကမ္မကန္တာသမာဓိဋ္ဌိလောက်နဲ့ခန္ဓာညာမရောက်သေးဘူးရောက်တော့ပါဘုရားသူနိုင်ရခန္ဓာညာမရောက်သေးလို့ရှင်းမယ်ခန္ဓာဤဒုက္ခသစ္စာသိဖို့အရေးဝေးနေဝေးပါဘုရားမ
မဝေးဘူးလားဝေးပါဘူးဘုရားတော်ဝေးပြီးကလာနေတော့ဒီကံကစွပြင်နိုင်တဲ့ဉာဏ်လာပါမလားမလားတော့ကမ္မဒိတသမာဓိဖြစ်ပြီးကံကစွပြင်နိုင်တဲ့ဉာဏ်မလာတာဒီသင်ရှားနေတာသူဒိဋ္ဌိတန်မှရှိတယ်မှန်ပါဘူးကမ္မဒိတသမာဓိကဒိဋ္ဌိမခွာနိုင်ဘူးမှန်ပါဘူးဝိပဿနာဓမ္မရိရှိမက်ဓမ္မရိရှိကသိပါပါဘုရား။ဩော်ဒါဖြင့်ဒိဋ္ဌိကွာမကွာနဲ့နှိုင်းချိန်လိုက်တဲ့အခါကျတော့မှတရားသိထူးခြားတယ်။သိပါပါဘုရား။ဒါသိသိခြားခြားမှတ်ပြီးကဩဒိဋ္ဌိကွာမအပင်လေးပါးတကားပြိမှသိပါပါဘုရား။ဒိဋ္ဌိကွာမပါ။သိပါပါဘုရား။ဒိဋ္ဌိမကွာသေးတဲ့ဒိဋ္ဌိမကွာသေးတဲ့ကမ္မတ္တရဓမ္မရိရှိကတော့ဖြစ်အတ္တရိရှိပရမတ္တကတ္တာလို့ဥပရိပန္နသအဲဒီကြားနေမှာသေသေချာချာဖွင့်ထားပြီးဖြစ်နေတော့ကြောင့်တဲ့ဒဂရမတို့ဒိဋ္ဌိကွာမကွာချူးချရဲ့အဲဒါဖြင့်ဒဂရမတို့ဆက်ချင်းသဘောကိုပြောရတဲ့အတွက်ဓမ္မတ္တရဓမ္မရိရှိဒီဓမ္မရိရှိတော့ဟုတ်ကဲ့မှန်ပါပါဒိဋ္ဌိမကွာနာမှန်ပါပါวิปัสสนาสมาธินี่นะมัคคมาธิที่ก็ไม่ใช่ครับไอ้ที่ก็ตระหนักขอและตมุเสระขอและทีละทุจะเวกาลตั้วတော့อเปญมิวสิชัดไหนดาก็ဖြင့်กูပြောไปได้วิปัสสนาสมาธิก็เสร็จไปมัคคมาธิมาเนเยมิวสิဆိုတဲ့ဒိဋ္ဌိกုံစင်နိုင်တယ်ครับရှင်းมั้ยครับก็มีดาဖြင့်นักธรรมะဓမ္မဒရဓမ္မရိတိလောင်းနဲ့တင်းတိမ်ပြီးမသေးကြပါနဲ့ဆိုတာကိုလည်းအခုအကျိုးကြောင့်ပြောပြီးတော့ဟိုးဒီအခုပါတဲ့အခုပြောတဲ့အသွားကိုဥပါအောင်ရှင်းနိုင်ရမယ်ရှင်းပါပါဘုရားဓမ္မဒရဓမ္မရိတိနဲ့သေပြောပြီလို့ဒီလိုမျိုးလိုက်ကြပါမှန်ပါပါဘုရားကျေသေပြောပါလားမသေးပါဘုရားဘယ်နဲ့ရောက်ပါလိမ့်ကြရှင်းပါပါဘုရားအေးအတ္တရိတိရှိမှန်ပါအတ္တရိတိရှိပြီးကြလာနေတယ်သူကအတ္တရိတိထုတ်ကုန်ချုပ်နိုင်ဘူးဒါပြန်ဥပဒနာသမားရိတိမက္ကမရိတိဖြုတ်မှတ်တွတ်တည်းမဉ္စံခွန်ညာသိရမယ်ဓမ္မပယ်လေးပါးကိုလည်းသိကြစွာပိတ်နိုင်တယ်ဆိုတာကိုရှင်းမလားရှင်းပါဘူးကဲဒါဖြင့်ဓမ္မတို့မနေ့ကကံတွေကိုဒီနှစ်ခုရှင်းပြီလို့ရှင်းမနေ့ကကံလေးမျိုးတကယ်သိရှင်းတော့မယ်ရှင်းပါဘူးတော်လေဒါဖြင့်ဓမ္မတို့ဘုရားသခင်ကရုဏာကြီးသည်ဒေနိယတို့ခွေးလို့ကျင့်နော်ပုံနာကနွားလို့ကျင့်သူတို့ထင်ကြတော့ဖြင့်တကယ်သိဒီလိုဟာလူတို့လိုလဲငါပါရင်ကာမဘူးမပါဘူးချိုးကြံတဲ့အကျင့်ဆိုပြီးခန္ဓာဆင်းရဲတဲ့အကျင့်ကျင့်ခွေးလို့ကျင့်လိုက်တဲ့ခွေးလို့လေးဘက်ထောက်သွားတယ်ခွေးလို့မြေပေါ်မှာပြည့်ကျူးမှစားတယ်လူတွေ့တဲ့အခါကျလည်းရှင်ခွေးလိုပုတ်ပတ်တယ်။အဲကိုလုံးနဲ့ခြေလုံးလေးလျှောက်ပေါ့။နွားလိုကျင်းတဲ့ပုဂ္ဂိုလ်ကလည်းကောင်းမှုနွားချူကြီးတွေတက်အမီးတွေတက်ပြီးကြလာဥပအောင်ကြီးနွားလိုပဲတွန်တာ။နွားလိုပဲမျက်နဲ့ရောစားတာ။အဲ့တော့ဒီယူရမိစ္ဆာတွေဒီယူလို့မဆုံးနိုင်ဘူးလား။သို့တော့မဆင်းရဘူးလား။ဆင်းရတဲ့ယူကိုသူတို့ဒီကားလည်းဆက်လို့ရှင်ဖြင့်ချမ်းသာရလိမ့်မယ်လို့ဆင်းရဲနဲ့ချမ်းသာလဲရင်မယ်လို့ဒီဒီပဲနဲ့လုပ်ကြတယ်မှန်ပါပါဘုရားအဲ့တော့လုပ်ပန်လို့များတော့လဲမှန်ပါရဲ့လားမှန်ပါပါဘုရားဘုရားကဘယ်နဲ့ပြောတယ်မင်းဒီနွားလိုခြင်းနဲ့အကျင့်ဟာဒီကျင့်မဲ့ကျင့်ကိုမင်းဟုတ်တယ်လို့ယူလို့ရှိရင်မင်းသိပြီရှားမဲ့နဲ့နွားဖြစ်ရမယ်မှန်ပါပါဘုရားအကဲဒီယူနဲ့ပဲနတ်တော်လကောင်တပါးလို့ရှားတော့ယုတ်သောတော်လကောင်ရှိရမယ်လို့ဧကံမင်းဒီယူလိုက်မယ်ရှင်မိစ္ဆာရိဟိဝန်လာတယ်မိစ္ဆာရိဝန်လာတဲ့အတွက်ငရဲကိစ္စမင်းရောက်ရမယ်မှန်ပါဗျာဆိုတော့ဘုရားသခင်ကရုဏာကြီးကသင်္နိယလည်းဖွေးအယူယူတဲ့ပုဂ္ဂိုလ်လည်းဤတိုင်းပေါ့ဗျာမှန်ပါဗျာဒီရင်တို့မငိုကြဘူးမှန်ပါဗျာနေဖို့ငိုကြမှန်ပါဗျာဩတို့မှာဆင်းရဲခံပြီးဒီကရာအကျင့်ရင်းကျင့်ပြီးဒီကရာလာခဲ့ရညာတော့လေဘာမှယေຊုမများပါလားဆိုတော့သူတို့ငိုတော့မှဘုရားသခင်ကိုရမေကြီးကမငိုကြမင်းတို့ငါမမေးနဲ့လို့ပြောတာပဲသုံးကတိုင်နဲ့ငါပယ်သားပဲမင်းတို့ကဖြေပါဆိုလို့ကငါဖြေရတယ်ဆိုပြီးဒီကကတပည့်တို့ရှင်ဘုရားဖြေတာကြောင့်ငိုတာမဟုတ်ပါဘူးဗျာတဲ့ကို့အဖြစ်ဆိုကြီးကဒီလိုလုပ်လို့ရှင်ဒီလိုကျင့်လို့ရှင်ဖြင့်
အဲဆောင်းလာလိမ့်မယ်ကြောင်းလာလိမ့်မယ်နောက်ဘဝဆိုပြီးကလာတပည့်တွေအယူမားကိုယူမိတဲ့လွယ်တပည့်တွေကိုတပည့်တွေရှင်းရမှုကျေးဇူးမရှိဘူးဆိုပြီးငုံမိပါတယ်မှန်ပါဗျာတို့ဖြစ်ပေးကြနော်မှန်ပါဗျာတန်ဗျာတော့တပည့်တွေဘယ်လိုကျင့်မှသာလဲဘယ်လိုကိစ္စပြီးမှဘယ်လိုကိစ္စကိုရွက်ဆောင်မှဘယ်လိုပြီးမှစရက်စားအရှင်ဗျာတပည့်တွေကသုံးမှပါဆိုပြီးကလာတယ်ဘုံနာရလျှောက်နော်မှန်ပါပါဗျာနွားလို့ကျင်းတဲ့ပုဂ္ဂိုလ်ကကြောက်တဲ့ခါကျတော့ကဲကွာတဲ့မင်းတို့ကံနာမလဲလို့ဖြစ်ကြတာမှန်ပါပါဗျာဘယ်လိုကြောက်ကံနာလို့ဖြစ်တာအဲ့တော့ဒီကံဓမ္မတွေကအခုဒီကံအခုပဲကြောက်နေတာမှန်ပါပါဗျာဒီကံဓမ္မတွေကသူတို့ငကိုယ်တော့ကမ္မတက်တဲ့ဉာဏ်လေးတစ်ခုပဲနားလဲမှန်ပါပါဗျာဒီပြဉာဏ်လေးလိုရင်ဟာဒီအာလုံးကဓမ္မတွေဘာမှဖုံးဖိနေကြရလည်းမလိုတော့ဩကာမိကလည်းသည်ဓမ္မသက်တဲ့ဉာဏ်နဲ့ပဲဒကာသစ်တဲ့ဒကာကျွယ်တို့သိသွားကြတာမှန်ပါပါရှင်းမလားရှင်းပါပါအဲ့တော့ဒါပြီးပြီလို့ထင်ပြီးသိလိုက်တာပါမှန်ပါပါတို့ဘာလို့ပြောကြည့်ရတော့ဘာလို့သိတော့သို့ပြီးဒကာကျွယ်လေးတို့ပြောတော့ဆိုတာနေလဲရှားမှာပါမှန်ပါပါအဲ့တော့ဒါကံမျိုးစုံနားမလဲတဲ့အိဗယ်မပါဘူးမှန်ပါပါဒီသုကံလေးတစ်ခုအဖြူကံလေးတစ်ခုသူအာကိုပြီးဒီကာလဥပအောင်ပြောတဲ့သဘောမှန်ပါပါဘုရားပြင်ပါပါသေးပါပါဘုရားအဲ့တော့ကံလေးမျိုးရှိတာလည်းသူမသိဘူးမသိပါဘူးမသိတော့သူစီယူသောကံဖြူသောယူပေးတာပဲဆိုတဲ့ဥစ္စာနဲ့ကမ္မတဲ့တဲ့ညာနဲ့ပဲတကယ်ကြွယ်တကယ်သိသိသွားတယ်မှန်ပါပါသိသွားတဲ့အခါကျတော့ရှင်အခုကံတွေဝေဖန်ပြီးအကျိုးပေးတယ်ဘုရားကဟောလိုက်တဲ့အခါကျတော့မာတရားဓမ္မတို့မှာလဲပုံမူရှင်းရမယ်ပြမလာရင်ဒီကံလည်းလောက်ရမှာပဲဟိုကံလည်းကျိုးတတ်ရမှာပဲဆိုကြလားမှန်ပါဗျာ။ဒါမှလည်းရှင်းဖြင့်တဲ့လူများဘက်ကလမ်းဆုံးဆိုတဲ့အသေးပဲဟာလည်းအလွန်ကြောက်ရွံ့ကောင်းမှာ။မှန်ပါဗျာ။ကဲဒါဖြင့်ကံလေးမျိုးပဲသုံးရစီအောင်ဒီကံဖြင့်မှတ်ကြအောင်။မှန်ပါဗျာ။မဲသောကံသည်မဲသောကံသည်ဖြူသောကံသည်ကောင်းပြီတဲ့ဒါဖြင့်ဒကာဓမ္မကအမဲဖြူရောတဲ့ကံကြတော့အမဲဖြူရောတဲ့အကျိုးပေးပေးတယ်ဆိုတော့ဒကာဓမ္မတွေသိရောပေါ့အမဲဖြူမရောတဲ့ကံဒီဟုတ်ကံကိုကဒကာသက်ပဲမျိုးတယ်ဩကံဆိုတာသို့ဒကာဓမ္မတွေသိတာကဟောတိကဲနှစ်ကဲဒါပဲသိသုံးရလေးရကြလိုက်ချင်းခင်ဗျားလည်းညံမရောက်တော့ရပါဘူး။ဒါင်ဒါဖြင့်ဘုရားသခင်ကိုရမေကြီးကနွားလိုကျင့်တဲ့ပုံနာခွေးလိုကျင့်တဲ့သေနည်းရတော့ကိုဒီဟာဟောမှသာရင်သူတို့ဒီကားလည်းဆွေးရှင်းပြီဒီကျင့်ကျင့်ပြီးကျွတ်တောင်းဝင်တော့မှာပေါ်ဆိုပြီးဘုရားသခင်ကိုရမေကြီးဒီကိုတော်ရယ်မူလမဇ္ဈိမဘာနာသပါဠိတော်မှာကိုယ်တော်တိုင်းတကားကျွယ်ဟောပြီနော်မှန်ပါပါအမဲကံကအမဲချုပ်ပြီမှန်ပါပါအမဲကံဘယ်လိုလုံးမေးတော့မှာတရားဓမ္မလေးဗာဏိဗာဒကံကိုလွန်ကျူးရင်လည်းအမဲကံမှန်ပါပါအရိဏနာနာကံလွန်ကျူးရင်အမဲကံမှန်ပါပါကာမေသူမိစ္ဆာသာသူတမ်းမြတ်ပြန်မှန်းရမှန်ပါပါဩကာယကံ၃ပါးမှန်ပါသဘောကျရဲ့မှန်ပါမူသာဝါဒဆိုတော့လိမ်ကြီးကောက်ကြည့်တာတွေလုပ်ရင်နော်မဲ့ကအဲ့ဒါဝစီကတပါးစပိသုနာဝါစာလူနှစ်ယောက်တည်းနေတာဟိုဆိုင်နဲ့ဒီဆိုင်တည်းနေတာတိုက်ပစ်လိုက်တယ်ဆိုလို့ရှိရင်ဖြင်း၆ပြက်ကုန်းတိုက်လိုက်နော်ဒါနဲ့ဝစီကနဲ့တိုက်ရတာဘုရုဒ္ဓဝါစာနဲ့ကြာညာခန္ဓာနဲ့၆လံလုပ်ပြန်တော့လေမဲ့ကမယ်နော်သမ္မာပလာပါဆိုပြီးကလာဒကာဓမ္မတို့သူစီချော့မောက်ပြီးကလာပြောကောင်းတာနဲ့ယုံကြည်လို့ပြောပြီးကလာလေကြီးကောက်ကြတာလည်းရှိသေးတယ်သဘောကျဒါဝိသီကံကဘယ်နှပါ့မနောကံကအဘိဓါဒါဝန်းနေကဒကာဓမ္မတွေကဘုတိုက်ကဘုတိုက်ကြီးမြင်လိုက်ရင်ဟိုမက်တဲ့ကြီးဖြစ်ကောင်းတယ်ဘုဆိုင်ကြီးမြင်လိုက်တော့ငါဆိုင်ကြီးဖြစ်ကောင်းတယ်မနောရရပြမှန်းတယ်ဒါကအဘိဓါညာပါရဆိုတာသူတစ်ပါးချမ်းသာတာမကြည့်နိုင်မရှုနိုင်တော့ပြမှားတယ်ပေါ့ဗျာမှန်ပါဗျာတပည့်ကြမိစ္ဆာဒိဋ္ဌိဆိုတာကောင်းတာလုပ်လဲကောင်းမျိုးမပေးဘူးမကောင်းတာလုပ်လဲမကောင်းမျိုးမပေးဘူးအမေမရှိဘူးဖေမရှိဘူးလောကကြီးမှာဘိညာရတဲ့ပုဂ္ဂိုလ်တွေမရှိဘူး
ဒီအခြေယူမျိုးဟာလည်းပါပါလိမ့်မယ်မိစ္ဆာဒိဋ္ဌိမှန်ပါအဲ့ဒါမနောကံကဘယ်နှပါ့မှန်ပါဘုရား။ကြောင်ကြီးတဲ့အဲ့ဒီ7ပါးသောကံကြောင့်မဲ7ပါးသောကံကြောင့်ဘုရားဓမ္မတို့အမဲကျူးပေးလာရမှန်ပါဘုရား။ရှင်းမိလားမှန်ပါဘုရား။ဒီဘက်ကတော့အဖြူကံဆိုတော့ဗာဏိတိပါဒကျင်ရှောင်လိုက်တယ်။အဖြူကံမဖြူဘူး။မှန်ပါဘုရား။အာရဏာနာကျင်ရှောင်လိုက်တယ်အဲကာမသုမိစ္ဆာကရှင်ကျင်ဆောင်လိုက်တယ်ဟာကာယံတို့မှကျင်ဆောင်တဲ့အဖြူကံဖြစ်တာဒကာုံသေးချာမှတ်တော့ဒကာကျော်တို့သေးချာမှတ်တယ်ကဲဒကာသားပါမူလာဝါဒကျင်ဆောင်လိုက်တော့ဝစီကံအဖြူဖြစ်တာဝိသုဏဝါစာချုပ်ပြကုန်တိတ်တာကျင်ဆောင်လိုက်ကြတော့ဝစီကံဖြူပဲနော်ကောင်းပြီဘုရုဒ္ဓဝါစာကျမ်းစာမပြောပါဘူးလေကျင်ဆောင်လိုက်မယ်ဝစီကံဖြူပဲသဘောကျတယ်သမ္မာပလာပါတင်ပြတဲ့စကားတော့မပြောပါဘူးကွာရေးချင်မောချင်ပြောပါဘူးအဖြူကံပဲဝစီကံပဲနှပါအနာဘိဒ္ဓာတဲ့သူစည်းစိမ်ရှေ့ရှုမကြံပါဘူးမနောကတပါအပြာပါတဲ့သူတပါလည်းနှင်းနေနေတဲ့စိတ်တွေလည်းဖြုတ်ပါတော့မယ်မေတ္တာပဲထားပါတော့မယ်ဆိုတော့ဒါလည်းအပြာပါဒမဖြစ်ဘူးလားမဖြစ်ပါဘူးကောင်းတာလို့ကောင်းကျိုးပေးတယ်မကောင်းတာလို့မကောင်းကျိုးပေးတယ်အမိရိုသေးကိုင်းညားမယ်အဖရိုသေးကိုင်းညားမယ်ဟုတ်လားအဲ့ဒီကဲတော့တဲ့ဒီလိုအယူကတော့သမာဓိဖြစ်ဖြစ်ဘူးဖြစ်ပါဘူးဒီသမာဓိတွေကလည်းဥပဒနာဉာဏ်ပါပါလားပါပါဘူးသမာဓိတော့ဝစီတုရဲ့ဝစီတုရဲ့ကျဲပါရဲမှာလည်းဥပဒနာညာမပါသေးတော့အဖြူကံပဲရှိသူချိုးပေးလို့ရှိရင်လည်းနဲ့ကသူကြီးချိုးပေးရမှာမဲကံကပဲလေးပါပေါ့ဗျာအဖြူ၁၀ပါးကြောင့်အဖြူချိုးပေးရင်နဲ့ကသူကြီးသဘောပါမဲပြီပြောတဲ့ကံဆိုတော့ပြောလို့မလိုတော့လူသေးလားဘုံဘုံတစ်ခုပေါင်းတာဆိုတော့ဘုရားခင်ကိုရမကြီးဘယ်တက်ကြောင့်ပင်ရိယတို့ဘုံနာတို့ဟောရပါလိမ့်မလို့ဆိုတော့ဩဒီလိုရုပ်ကံတွေကလည်းတကောင်ရှိသေးတာမရှိပါဘူးဗျာမရှိဘူးလားရှိပါဘူးခဲ့တာဖြင့်သရုပ်တဲ့ကံကိုဒကာဓမ္မတို့အရေးကြီးမှတ်ကြပါမှန်ပါဘူးအမဲဖြူမရောတဲ့ကံမှန်ပါဘူးအမဲဖြူမရောတဲ့ကံဆိုတာဘာပါလိမ့်မလို့ဆိုတော့မဲခင်ဖြစ်ပါမှန်ပါဘူးအမဲဖြူမရောတဲ့ကံကမရှိပါဘူးမဲခင်ရှိပါအလုတ်တရားလို့မှန်ပါဗျာဒကာဓမ္မတွေမှတ်လိုက်ပါတော့နော်မဲခင်ရှိပါအလုတ်တရားဟင်းသူကဘာပါလဲမဲခင်ရောတဲ့ကံပါဗျာဒါဖြင့်အမဲဖြူမရောတဲ့ကံဒီအကျိုးပေးတော့အမဲဖြူမရောတာပဲအကျိုးပေးရမှန်ပါဗျာအကျိုးပေးတော့မဲခင်ရောတဲ့ကံဒါအကျိုးပေးမယ်နော်ဒါဖြင့်အပေလေးပါတော့မပေးနိုင်ပေးနိုင်ပါဗျာမင်းနာရသူကြီးတော့မပေးနိုင်ဘူးမပေးနိုင်ဘူးဆိုတော့ဒီဟာတော့ထည့်မပြောနဲ့တော့လွတ်သွားဘူးမလွတ်သေးဘူးလားဒါဖြင့်တရားဓမ္မတို့ဩသူကဖြင့်နိဗ္ဗာန်ဧကယနာယံဘိက္ခွေမဲ့ခောဆိုတဲ့တဲ့နိဗ္ဗာန်ကိုကျွတ်ပစ်မှာပဲနိဗ္ဗာန်ကွာမှာပဲအဲ့ဒါဒီနေရာလေးမှာတရားဓမ္မတွေမှတ်ကြဒီနေ့အထူးလေးပြောချင်တာကမက္ကနိဗ္ဗာန်ကိုအကျိုးပေးတာလားရောက်အောင်ပို့တာလားလို့မေးလို့ချင်းကျိုးပေးတယ်လို့မယူနဲ့ရောက်အောင်ပို့တယ်လို့ယူပါနော်ဒီသစ်ပြာတွေကတော့သူ့เจ้าညောင်သူ့ကျိုးသူ့เจ้าညောင်သူ့ကျိုးသူ့เจ้าညောင်သူ့ကျိုးလို့ဆိုကြတာမက္ကရာဒီလိုအကျိုးပေးသလားလို့မေးတော့မဟုတ်ပါဘူးမက္ကန်ကြီးဖြစ်ပါကနိဗ္ဗာန်ရောက်အောင်ပို့တာပဲရှိမှန်ပါဘူးမျက်မှောက်လို့ချင်းနိဗ္ဗာန်ဖြစ်စေတဲ့တရားဖြစ်ပါဒါသဘောပါတော့နော်နိဗ္ဗာန်ကိုမဲခင်ကဖြစ်စေတာလားလို့မေးရင်ဖြစ်စေတာမဟုတ်ဘူးနိဗ္ဗာန်ဘယ်သူလို့လို့မှဖြစ်တာမဟုတ်ဘူးရောက်အောင်ပို့ရတာရှိတယ်ဒါဖြင့်အကြောင်းကျိုးတာဆိုရတယ်ရောက်ကြောင်းတာဖြစ်ပါတယ်ဖြစ်ကြောင်းတော့ဒါသေးချာမှမဒါကြောင့်တရားကိုဒီကသေးရဒီနေ့တစ်လုံးတိုးပြီးရတယ်ငါလည်းတိုးလိုက်လို့ရှိရင်ဒကာဓမ္မတွေရမ်းမမှတ်မိတော့မှန်ပါဘူး။ဒါအဲ့ဒါဖြင့်မဂ္ဂင်ဖြစ်ပါကမဲတော့အမဲဖြူမရောတဲ့ကံကြောင့်အမဲဖြူအကျိုးပေးရမယ်လို့ဆိုပင်ဆိုညာတော့လေခုနကဒီကံမျိုးတွေကိုအကျိုးပေးတာဟုတ်တယ်လားမှန်ပါဘူး။ယောက်ျောင်းဖြစ်တာကိုဆိုပါတယ်မှန်ပါဘူး။ရ
ရှင်းရပါဘယ်လိုမှတ်ကြရောပါပါပါပညာတွေကတော့ကမ္မန္တတေဥပ္ပစ္စိကမ္မန္တတေဥပ္ပစ္စိကမ္မန္တတေဥပ္ပစ္စိရရပါပါပါတပည့်ကြပညာတွေကတော့ကမ္မန္တတေကံနဲ့ကံရင်အကျိုးတပည့်ကြသူကတော့ကာမမဟုတ်တော့ပဲပဲတဲ့ကံလို့သာဆိုရတာဒီကံနေနဲ့ဆက်လာလို့သာကံဆိုရတာစဉ်းစားညောင်းရှင်းတပည့်ပါကြဒါပြန်သူကအကျိုးပေးတာလားရောင်းအောင်ပို့တာရောင်းအောင်ပို့တာရောင်းအောင်ပို့တာလို့သိထားတော့ဩမက်တိတံပါပကအကြောင်းပါလားရောင်းအောင်ပို့တဲ့အကြောင်းပါလားနိဗ္ဗာန်ကိုဖြစ်စေတာမဟုတ်ပါလားရှင်းလားဒါဖြင့်နိဗ္ဗာန်ဖြစ်စေတဲ့တရားဘယ်တော့မှမရှိဘူးနိဗ္ဗာန်ကိုဖြစ်စေတဲ့တရားရှိခဲ့တော့ဖြစ်စေတဲ့အကြောင်းပြည့်နိဗ္ဗာန်ပြည့်လို့ပြည့်ပြီဒါညာနာနဲ့ကြီးကြီးထောင်မှသူကလည်းအမှန်ရောက်တဲ့တခါသိရပြောရတဲ့ပုဂ္ဂိုလ်ချင်းအောင်ပြောညာဆိုလဲခင်ဗျားတို့ကလည်းညာလေးထက်ထက်လာမှအဖို့ကတာနော်ဒါဖြင့်တခါကျော်တဲ့တခါသိတဲ့ဥလာဘူးတို့နိဗ္ဗာန်ကဘယ်သူကဖြစ်စေတုံးမေးလို့ရှိရင်မင်းပြောပါဘယ်သူကမှဖြစ်စေတာမဟုတ်ဘူးဖြစ်စေလို့ရှိရင်ဖြင့်ဖြစ်စေတဲ့အကြောင်းပြည့်နိဗ္ဗာန်ပြောဖြစ်စေတဲ့အကြောင်းပြည့်ပြတ်ပါနိဗ္ဗာန်ပြတ်နိဗ္ဗာန်ပြတ်သဘောကျစဉ်းစားကြည့်ပါဟောဒီငရေရုပ်တည်တဲ့ကံนี่ကုန်သွားတော့ငရေပြတ်သူဟာနဲ့သူကရှင်းလို့သဘောကျဒါပဲငရေရုပ်တည်တဲ့ကံကြောင့်ငရေတွေဖြစ်တာငရေဦးငရေရင်းပေါ်မလားဒါသူတို့ကတော့ဖြစ်စေတဲ့ကြောင်းဒါနဲ့တေနဲ့သုံးကဖြစ်စေတဲ့ကြောင်းနဲ့ဖြစ်စေတဲ့ကျိုးဖြစ်ဒီယခုသရုပ်ထားပြောမမဲမဖြစ်တဲ့ကံကတော့ဖြစ်စေတဲ့အကြောင်းနဲ့လို့သွားပြီးတကားဟုတ်ကမယူလိုက်နဲ့ဖြစ်စေတဲ့အကြောင်းဖြစ်လို့ရှင်ဟောဒီနိဗ္ဗာန်ဟာဖြစ်စေတဲ့အကျိုးဖြစ်လို့ဟောဒီမတ်တည်းလည်းမရှိတော့ပါဘူးဆိုဟောဒီနိဗ္ဗာန်ပျောက်တယ်ဒါဖြင့်ခိုင်မြဲတဲ့နိဗ္ဗာန်ဆိုတဲ့အဓိပ္ပာယ်ပျောက်သွားတည်ဒါနဲ့နိဗ္ဗာန်မပြည့်စုံတဲ့အတ္တင်္ဂတနိဗ္ဗာန်ဆိုတော့ပျောက်သွားမှာဆိုရတယ်တဲ့ဒါကြောင့်ဒီိဗေကိုလည်းတခါတည်းကောင်းကောင်းရှင်းပြကောင်းကောင်းရှင်းပြတော့မှဥလာဘူးလို့ကျေနပ်ပါကျေနပ်ပါဒါတေနေသုံးဖြစ်စေတဲ့အကြောင်းကြောင့်ဖြစ်စေတဲ့အကျိုးပေါ့သူကလည်းရောက်စေတဲ့အကြောင်းကြောင့်ရောက်စေတဲ့ရောက်ရဌာနရောက်ရတယ်ဒီလိုတည်းယူပါမှာကရောက်စေတဲ့အကြောင်းကြောင့်ရောက်ရဌာနရောက်ရသူကဒီလိုယူပါမှာအမေကဓမ္မတည်းဆိုလွယ်လေမှမနေနဲ့နော်လွယ်လေမှမနေနဲ့တခါကြွရမလွယ်ပါဘူးဗျာအိမ်နဲ့နေလို့ခမည်းတော်စာအုပ်တွေကြည့်လို့ဖြစ်ဝေးပါသေးရဲ့မရပါဘူးရောက်မရဘူးရောက်မရနိုင်ပါဘူးတဲ့ကဲဒါပြန်မှတ်မိကြဘူးပြောလိုက်တော့တခါဦးကကံနဲ့ရောပြောလိုက်တော့သူကံချင်းကံချင်းကျိုးရဲရစင်စစ်တော့ဖြစ်မဟုတ်ပါဘူးတဲ့သူညာဦးရှိပါတယ်သဘောကြကောင်းပြီဒါဖြင့်တင်းနဲ့သုံးကတော့ဖြစ်ဖြစ်စီတော့ကြောင်းလေးကတော့ရောက်စီတော့ကြောင်းတင်းနဲ့သုံးကဖြစ်စီတော့ဖြစ်စီတော့ကြောင်းကြောင့်ဖြစ်စီတော့ဖြစ်ဖို့အကျိုးတွေသုံးခုပေါ်လာလေးနံပါတ်ကတော့ဒကာဓမ္မတော့ရောက်စီတော့ကြောင်းသူကဖြစ်အောင်မလုပ်နဲ့နိဗ္ဗာန်ဖြစ်အောင်မလုပ်နဲ့ပို့ပေးမယ်ပြောတာပဲရှင်းမလားအဲ့ဒါခေါ်ပြပြပြသိသွားလို့ရှင်းဖြင့်ခင်ဗျားတို့ကဘုန်းကြီးအများကြီးရှင်းနပ်ပါမှန်ပါဗျာဒါလွယ်ဖို့မလွယ်လို့တရားဥသေချာပြောမှန်ပါဗျာဘယ်ပါမလွယ်ဘူးတဲ့ဖြစ်စေတဲ့အကြောင်းဖြစ်ခဲ့တော့သူများလို့ပေါ့ဗျာတဲ့နှစ်သုံးလို့သူလည်းဖြစ်စေတဲ့အကြောင်းလားဆိုရင်ဖြင့်ဒီမက်ကလည်းအနိစ္စတရားအနိစ္စနဲ့အနိစ္စဖြစ်တော့မဖြစ်ပေဘူးလားအဲ့ဒါကို क्वे ပြပြရှင်းမလားရှင်းပါပါအတန်တရားရှိတဲ့ပုဂ္ဂိုလ်များအတွက်မှာဖြင့်တန်တရားပြောတော့ပါပြောသေးဘူးလားအဲဒါကြောင့်သဘောကိုပြောရတဲ့အခါကျလို့ရှိရင်တရားဓမ္မတို့အထူးပြုဆိုင်ပြီးဩဒီလိုပါလားဆိုတာကိုညာနဲ့မှသုံးပြချက်ချနိုင်တော့နားထောင်ကြပါဒါဖြင့်ဒီဖြူတဲ့ကံကဖြူသောအကျိုးပေးတယ်လို့ဆိုတော့သူကအကြောင်းနဲ့ယူဆက်တယ်မှန်ပါဗျာဆိုတော့ဟောငါရသူတွေကတော့ယောက်ျောင်းလို့ပဲလို့ရှင်ယောက်ျိုးဆိုတော့ရတယ်မှန်ပါဗျာတပ
ွားကြ။မှန်ပါဗျ။ဒီနေ့တော့ဘွားမရပြီလို့လို့မဂ္ဂင်ဆိုင်လာမှခန္ဓာရဲ့မဂ္ဂင်7ပါးပြည့်လာမှနိဗ္ဗာန်ရောက်ကြောင်းဖြစ်နေသူကပို့ပြီ။မှန်ပါဗျာ။ဟောကြ။မှန်ပါဗျာ။ဒါဖြင့်သူကအဲ့နေဒီပြန်ရတဲ့ကလည်းလှုပ်ပြီးအဲ့နေဒီသုံးခုပေါ်တယ်။မှန်ပါဗျာ။သူကလည်းလှုပ်ပြီးအဲ့နေလို့ကိုမြောင်အမြဲလို့ပြီးတဲ့ကာလဒါဗျာဆိုသလိုအဲမက်ဆစ်ဆိုင်လာတော့လည်းနာနာလို့ဖို့တချိန်နဲ့ပြီးတာပေါ့ဗျာ။အဲဒီလိုလုပ်ပြီးတဲ့အခါကျလို့ရှင်မပို့ပါနဲ့ဆိုလို့မရဘူး။ဒါဖြင့်ဒီလိုလုပ်ပြ။ဒီကံတွေကရှားပြဝင်နိုင်တယ်။ဒီကံကရှားပြဝင်နိုင်တယ်။ဒါသေးချာထူးထူးမှတ်ပါ။အမဲကံမဲစုပေးတဲ့ဥစ္စာကိုအဲရှားပြဝင်နိုင်တယ်။အဖြူကံဖြူကျိုးပေးတဲ့ဆိုညာဆိုလည်းရှားပြဒီကံကဝင်သွားမယ်ရှင်ပြက်တယ်။အမဲပြောတဲ့ကံကိုလည်းကြားရဝင်သွားရဲ့သူကတော့သမ္မတနေတာဓမ္မကမဖောက်မပြန်ပဲနဲ့နိဗ္ဗာန်ရအောင်ပို့တော့သူကြားရဝင်ကြတာအကြောင်းမရှိဘူးဒါလည်းသေချာမှတ်ရတယ်ဘယ်သက်ဒီနေ့ပြောတာနင်းနေတော့သဘောမဟုတ်ဘူးနော်ဒီလိုကြောကြောညာနာနဲ့တကယ်ကျွဲသမင်းညနာလို့မရဘူးနော်ညာနဲ့တည့်နေသုံးတော့ရားပြကောင်းမနိုင်ပါဘူးဘာကြောင့်လို့လဲဒီကံတွေကမမြဲတဲ့ကံတွေရှင်းမလားရှင်းပါဘူးသရုပ်ထဖြစ်တဲ့ကံသရုပ်ထဖြစ်တဲ့အကံနာအတုကဆိုတော့မမဲမပြူတဲ့ကံကတော့သူတို့ကရားပြလို့မရဘူးကသမ္မတနိဒာဓမ္မမဖောက်မပြန်ပဲနဲ့နိဗ္ဗာန်ရအောင်ပို့ရားဘူးလားရှုပ်ရှုပ်တားလို့ရှိလို့မရဘူးသဘောကျရှင်းပါဘူးဒါကြဲရုပ်စွာဆိုမရသေးတဲ့ပုဂ္ဂိုလ်တောင်ဒီဘဝရမယ်လို့သူသေးကြပြီးသားဖြစ်လာလို့ရှိရင်တန်ခိစ္စသာမဏေတို့ထောက်ကြည့်မီးရှို့တာတောင်မလောင်မှန်ပါဘူးမရသေးဘူးမရသေးဘူးမှန်ပါဘူးရမှာဧကံဖြစ်နေတဲ့အတွက်သူကလှမ်းတာမှန်ပါဘူးဘလောက်တတိဖြစ်တယ်ဆိုတော့ပေါ်လာမှန်ပါဘူးတကယ်မျိုးပုံတွေကဒီကရအမေဝမ်းမိုက်တဲ့ကနေဘဇူဝါနဲ့ထိုးလိုက်တဲ့အခါပြင်းမဲ့ထောက်မှန်ပါဘူးမဲအဲ့ဒီအချိန်မှာသူမဲရဗလားမရသေးဘူးလားမဲရတယ်။သင်တမိလို့ရှိတယ်။မှန်ပါဗျာ။ဒါကြောင့်မှသူ့အချိန်ဆိုတာသူရမဲ့ဧကံဖြစ်နေတဲ့အတွက်သေဖို့မချို့။မှန်ပါဗျာ။ကဲအချိန်ဆိုကြီးတာနဲ့ပဲသေဖို့မချို့ဘူးဆိုရဲအော်သူ့တတ်တယ်ကတကယ်ရမဲ့ဆိုလို့ရှိရင်ဈာတံဖြတ်လို့မရပါဘူး။မှန်ပါဗျာ။မီးချို့လို့မလား။မှန်ပါဗျာ။ပေါ်လာဒါကြောင့်ခင်ဗျားတို့ဒီကံကိုပြည့်စုံအောင်လုပ်မယ်ဆိုလို့ရှိရင်တို့ပါကြောက်ရရှိသေးတယ်မတော်သေးကနည်းများသစ္စာများဝင်လာခက်ချင်သေးရဲ့ဘာမှမပူနဲ့ရားပြမဝင်နိုင်ဘူးရှင်းမလားဒါကြောင့်မှတ်ကြရားပြဒါဖြင့်ဒီကံတွေကရားပြဝင်နိုင်တာကြီးမက်ကတော့ဒါဖြင့်ဩတို့အနောက်ချက်ကင်းပြီးဒီကာလအကျိုးကျေးဇူးမမှန်ကြီးကျိုးပြအောင်တို့သိကြရအောင်ဆိုလို့ချင်းဖြင့်ຢာတဲ့ကခုနက1နဲ့3တို့လို့ຢာပြမဝင်နိုင်တဲ့ကံကိုကိုယ်ပိုင်လောက်ခါရမလောက်တယ်ခလာလို့သိတယ်တကယ်ကျော်သိကြပါလားမာလိကမိဖုရားကြီးတို့ကြတော့ဟောဒီအဖြူကံနေတော်လို့ຢာပြຢာလေးဒီကຢာပြဝင်ဆိုင်အမဲຢာပြဆိုင်တာဟောဦးကြီးငယ်ခွန်ရကြသဘောကျ။ဒီသဗ္ဗံကြားပြဝင်နိုင်တယ်ဆိုတော့ပေါ်လား။ပေါ်ပါဘူး။ရှင်းပြီနော်။ကောင်းပြီတဲ့။တစ်သလုံးတစ်ငါလောက်လာတဲ့ပုဂ္ဂိုလ်ကိုလည်းတဲ့။ဒကာရမတို့ကြားပြကုသိုလ်လေးလုပ်လိုက်ပြန်တော့ကုသိုလ်လေးအတွက်ကကုသိုလ်ကအမဲကံနေရာမှာကြားဖြတ်လို့ရတယ်။ရပါဘူး။မရဘူးလား။အဲ့တော့အမဲပြူဆိုတော့ပြောဖို့လိုသေးလား။ပြောပါဘူး။အဲ့ဒီသရုပ်ပြကံကတော့ဒဂါရမတွေသေချာစဉ်းစားပါတဲ့ကိုယ်ပိုင်လည်းရအောင်လုပ်ပါမှန်ပါပါသူများကိုရှားမှန်းမှန်ပါပါဒဂါအောင်သိမ့်ချရအောင်လားအဲ့ဒါပါဠိတော်ကိုလိုချင်လို့ရှိရင်ဖြင့်ဓမ္မသင်္ကေတပါဠိတော်မှာသမတ္တနိဒါဓမ္မမဖောက်မပြန်မဲနဲ့မြဲတော့နေရာထားမဖောက်မပြန်မဲနဲ့မြဲတော့အကျိုးသူပေးတာကဖြင့်သူပဲမှန်ပါပါဒါတော့မှတော့ဖောက်ပြန်မှာမဲ့တဲ့ချိန်ရတဲ့ပုဂ္ဂိုလ်ပါဠိပါဒလုံကျူပါဆိုလို့ပေါ့မလွန်ကျူတော့ဘူးတပည့်ကြသိသေးတော့ပါဆိုလို့ကသူကသူရောက်လာတယ်ဆိုရင်သူပယ်လိုက်တာလေဒီကကျွေးအခုပယ်ပြီးသားဒါနဲ့သူပယ်လိုက်တာတွေကိုဘယ်တော့ပုဂ္ဂိုလ်ဒီကဘယ်လိုပဲဖြစ်စီးနေညာတော့လဲမရနိုင်ဘူးဆိုတော့သူမြဲမှန်ပါဗျာဘ
သဘောပါကြသူမြဲတဲ့တွေ့သူဒီမြဲတော့အကျိုးပဲပေးရမြဲတော့နိဗ္ဗာန်ကိုပဲရောက်အောင်ဘုရားတဲ့ဥလာဘူးသိကြပါလားသိကြပါပါဒါဖြင့်ဒကာဓမ္မတို့တွတ်တူမှာခင်ဗျားတို့အိမ်မှာအခုမှစက်တံပါတာနေကြတဲ့အခါကျတော့ဟေးမယိုးနိုင်တဲ့ပစ္စည်းစုအောင်ဟေးသာဦးခင်ဗျားတို့ခီးဆိုင်ကြ။ဆိုင်ကြ။မဆိုင်ကြဘူး။ရှိရှိတယ်လို့ပေါ့ဗျာ။မရှိတယ်လည်းမရှိတဲ့ပုဂ္ဂိုလ်ပေါ့။အဲတော့မယုံနိုင်တဲ့ပစ္စည်းပေါင်းငန်းလွယ်တဲ့ပစ္စည်းလူသုံးများတဲ့ပစ္စည်းအဲ့ဒါဒီကားလို့ဆိုရင်ဒီပစ္စည်းကိုတည်တင်ဟာတွေကတော့ကွာမိလောင်များပြားကြသွားတယ်ခက်တယ်ကွာ။အစော့ရှိတယ်လည်းလည်းများတက်မြင်တယ်လို့ပေါ့လေနော်။မှန်ပါပါ။ထိုနည်းသူပဲလူရဆိုတဲ့ဘေကာကာလမဆိုအသုံးတဲ့ပစ္စည်းဟာအားကိုးရတဲ့ပစ္စည်းမှပါမှန်ပါဗျာဒါဖြင့်ဒါအသုံးတဲ့ပစ္စည်းပဲမှန်ပါဗျာဒါဖြင့်ဒီနိဗ္ဗာန်ကိုအားကိုးရဖြစ်နေတကယ်တမ်းရောက်စေနိုင်တဲ့တရားပဲမှန်ပါဗျာရှင်းမလားရှင်းပါဗျာကောင်းပြီဒါဖြင့်ဖြစ်စေတာလားရောက်စေတာလားမှန်ပါဗျာကြံသုံးမှုကတော့ဘယ်နဲ့ဖြစ်ပါမှန်ပါဗျာဖြစ်စေနဲ့ရောက်စေတရားပါလားတရားဓမ္မတို့ဘယ်လိုမှတ်ကြပါ့မလဲဖြစ်စေကသုံးတယ်သူကဖြစ်စေနိုင်သူကတော့ရောက်စေနိုင်အဲ့ဒါကိုရောဟောလို့ရှိရင်လေဒကာအောင်တွဲကုန်ပြီရောကုန်ပြီတွဲကုန်ပြီမင်းနိဗ္ဗာန်ရောက်မှာပေါ့ကွာဖြစ်စေကနေဒါနဲ့ဖြစ်စေကနေပြီးရောက်စေပဲကူသေသေးချာချာနာကြီးကြီးနဲ့ဘုလိုသေးစီတွင်းကြသူ့အွက်နဲ့သူပြမှဒီဥစ္စာကလည်းတခါကျွဲရှင်းတာတော့ဒီတိုင်းရှင်းမှုဆိုတာတော့မဲကုန်လို့ပုံချပြလို့ခုရှင်းတာကဲဒါရင်ပေါ်ကြပါလေကဲဒါဖြင့်သူဒီတရားဓမ္မရောက်လဲရောက်စီတယ်သူတတ်တယ်နော်ဟောဒီကံသုံးကံကိုလည်းဖြတ်တယ်သေချာမှတ်ပါနိဗ္ဗာန်ကိုလည်းရောက်ပါပါကံသုံးကံကိုလည်းဒီနေ့ဖို့တာမှာဘုရားပါဘုရားကံသုံးကံကိုလဲတတ်ပါဘုရားနိဗ္ဗာန်လဲတတ်ပါဘုရားဒါဖြင့်ဘယ်ခါမှမယိုးတဲ့ပစ္စည်းကသူပဲဘယ်ခါမှမဆိုအာဟုတဲ့ပစ္စည်းကဘယ်မင်းလာလာကျတော့ငွေဆက်ကူတွေလို့မဟုတ်ဘူးဟုတ်ပါဘူးဟုတ်ဘူးလားမင်းပြောင်းဆက်ကူပြောင်းလာဘူးအခုတော့ဒီတော့ဟုတ်ကဲ့လားဟုတ်ပါဘူးဘယ်ခါဝရပစ္စည်းကသူပဲဒါကြောင့်သမ္မတနိဒာဓမ္မမဖောက်မပြန်မဲနဲ့အကျိုးပေးမှန်ပါပါဘုရားဒီတိတ္တရာတွေဖောက်ပြန်ဟုတ်ပါပါဘုရားတော့မှန်ပါပါဘုရားဒါကြောင့်ခင်ဗျားတို့ယနေ့နာရတာဒီတရားဓမ္မတို့သဘောမှချင်းအမှန်ကြီးပါကြီးပါပါဘုရားသဘောတော့မသိကောင်းမှန်ပါပါတရားနာလို့ကတော့ဘယ်တော့မကောင်းဘူးမှန်ပါပါကဲတို့တော့လေဓာဝုသိဓမ္မသာလဲဩတောကအာကိုရာရှင်ရှားပါတော့မယ်ဆိုတဲ့စိတ်ကိုသုံးရရဲ့ချတဲ့ပုဂ္ဂိုလ်များကြတော့အမဲလဲဆန့်ကျင်ပဲပဲမှန်ပါပါဖြူလဲလမ်းမဆုံးသေးဘူးမှန်ပါပါအမဲဖြူလဲကြောက်เสียပဲမှန်ပါပါအမဲဖြူမရောတဲ့ကံဒီတို့ဤကိုးစားရအားထားရအစ်စ်ပဲဆိုတာပေါ်လာမှန်ပါပါပေါ်လာသေးဘူးလားမှန်ပါပါခဲတာရင်ဘာအကူရမလဲအကူအစ်စ်ပေါ်ဗျာမှန်ပါပါလက်မြာတွေကခင်ဗျားကြားဝင်လိုက်ရဲ့ပြတ်တယ်ဆိုတာပေါ်လာပေါ်လာကောင်းပြီဒါဖြင့်ဒကာဓမ္မကဒီဥစ္စာဒကာအောင်ပြတ်ကြတယ်လားဒီနေ့သိတယ်နေပဲမှန်ပါပါဘုရားဆိုလိုက်ကြဆိုလိုက်ပါဒါဖြင့်သူ့မှာဘယ်နှပါးတိရှိတုံးဆိုတာလေမိကုံးချုံမှတ်လိုက်မှန်ပါပါနိဗ္ဗာန်ကိုလည်းရောက်စေတယ်ရောက်စေပါဘုရားတပားတော့ကံတွေကိုလည်းမကောင်းတာတွေဟူပြည့်အကုန်မဟုတ်တာတွေဟူတယ်ကုန်ဖြတ်မှန်ပါပါတပားကြဒါဖြင့်ဘုရားကဟောရဥစ္စာကွာတယ်ကံကိုကုန်စေတတ်တဲ့တရားမှန်ပါဗျာကံကိုကုန်စေပြီးတကရာမဖောက်မပြန်မနဲ့နိဗ္ဗာန်ရောက်ဖို့တဲ့တရားမှန်ပါဗျာသတိချာမှတ်ပါမှန်ပါဗျာကံတွေကိုလည်းကုန်စေပါဗျာနိဗ္ဗာန်လည်းမှန်ပါဗျာဒါဖြင့်ဒီတရားဓမ္မတွေတရားအကုရာရှိမှန်ဖြစ်မလုံးမနေရမယ့်တရားသူပါဝင်ပဲဒီဒီကြီးလာတဲ့ခါကျတော့ဒီပစ္စည်းအပြင်မသုံးမဖြစ်တဲ့ပစ္စည်းတို့ထားမယ်ဆိုတော့စိတ်ထားရှိတယ်လို့ဒီမှာလည်းဒကာဓမ္မတို့တကယ်အားကိုးရအစ်စ်ကိုဖြစ်မလုံးမဖြစ်တဲ့ပစ္စည်းမျိုးအရာလုံးထားမယ်ဆိုတော့စိတ်ကိုဒကာကျော်မူရတယ်ဒါကဘုရားရှင်နာရှင်နာပါဘောင်းဒီလာတဲ့ဒကာဓမ္မတို့ဒုတိယဆေဘာကဒကာဓမ္မတို့မဲတော်ချုပ်ပေးပါ
သူစိတ်ဆယ်ပါးကသူစိတ်သူစိတ်အယောတာသူစိတ်သူစိတ်နဲ့ဘာမှမဆက်ဆံတဲ့မဲ့ခင်ကအဲနိဗ္ဗာန်အကျိုးပေးတယ်နိဗ္ဗာန်အရောက်ဖို့ပဲနမယအကျိုးပေးလို့ဆိုသူကလောက်တာကအိဗေရောက်သွားတယ်နော်လောက်လိုက်ရင်အကြောင်းပြည့်ရင်အကျိုးပြည့်သွားတော့နိဗ္ဗာန်ကြောက်သွားလိမ့်မယ်သဘောပါဒါကြောင့်ဒကာတိမလွယ်ဘူးဆိုတော့ပေါ့ဗလားမလွယ်ဘူးမလွယ်ဘူးကဲဒါဖြင့်ဒကာဓမ္မတို့ဒါအာလုံးတရားငါလာကြတယ်ဒကာဓမ္မတွေဩတို့ဘုံရှိကံရှိပါရမီရှိအသေးမဥသေးလို့တို့ဓာရင်ကြားရတယ်။မှန်ပါဗျာ။ဒါလေးဩအကွရာရှိတို့တို့အကွရာရှိကဓာထားကြတယ်။မှန်ပါဗျာ။မြစ်ကိုထားတယ်။မှန်ပါဗျာ။သဘောကျ။မှန်ပါဗျာ။လေးကိုရောက်တဲ့ပုဂ္ဂိုလ်ရှား။မှန်ပါဗျာ။မရှားဘူးလား။မှန်ပါဗျာ။အခုသေပြောပြီဆိုတဲ့လူပဲဓာတွေပဲ။မှန်ပါဗျာ။သေပြောနေပြောရှိပြီဆိုတဲ့ဓာတွေပဲ။မှန်ပါဗျာ။ဆိုတော့လမ်းမဆုံးသေးဘူးဆိုတာပေါ့ဗလား။မှန်ပါဗျာ။သူ့ကိုပဲဟောဒီမဲ့ကင်ကဖြတ်ရအောင်။မှန်ပါဗျာ။ဘာကြ။ဘယ်လိုကြောင့်ဆက်ရကြုံးနဲ့မေးတဲ့အခါ तू အနာသုတိယူပေးပြိုက်။နာရသုတိဆိုတော့ဘာသက်သာ။ဒုက္ခသစ္စာ။ဒုက္ခသစ္စာယူပေးမှလေ तू ဖျက်ရတယ်။ရှင်းမလား။အဲ့ဒါမလုံးနဲ့လို့ဆိုတာမဟုတ်ဘူးတဲ့။ဝိဝတ္တဖြစ်အောင်လို့။ဝိဝတ္တဖြစ်အောင်။ဝိဝတ္တဖြစ်အောင်အဖြူကံကိုပဲဝိဝတ္တဖြစ်တဲ့တခါတည်းတခါဓမ္မလေးတဲ့။လင်းနံပါတ်ဆိုက်ရအောင်။ဒုက္ခသစ္စာမြင်ပြီးဒီဒုက္ခဝမှာကျွတ်ရှင်လို့သူပါလေတမ်းပါလေကြောင်းတော့ပါလေဖရားတည်းဆိုလုတ်တယ်ရဲတယ်လို့ပါရှင်းမလားရှင်းပါဘူးဒီခင်ဗျားတို့ကမ္မတ္တကညာလောင်းနေတော့မတော်ဘူးသစ္စာဉာဏ်မိကညာရောက်မတော်ဘူးရှင်းမလားရှင်းပါဘူးဖြစ်ဖြစ်ဒီခန္ဓာကိုယ်မြင်ပြီးဒီကလည်းဒီဒုက္ခဝမှာကျွတ်ရှင်လို့ဒီကြောင့်ဒီပြားဒီစွန့်နေကျွေးပါလေဆိုလို့ရှင်ဒီကကျွေးအကြည့်တယ်လို့ပါမတော်ဘူးပေါ်ပါလားပေါ်ပါပါခင်ဗျာဒါဖြင့်ဒဂရမသရုပ်ရကံဒီတတ္တိဘယ်နဲ့တတ္တိရှိတယ်လို့ပြန်မေးပြန်တယ်မှန်ပါဗျာသူများကံတယ်ကိုလည်းတတ်ပါဗျာနိဗ္ဗာန်လည်းတတ်ပါဗျာဩဒါပြန်ကံလည်းဖြတ်တယ်အယောက်လည်းပို့မှန်ပါဗျာကံလည်းတတ်ပါဗျာအယောက်လည်းပို့ပါဗျာဒါပြန်ဒီကံဒီဒဂါဝံကိုးစားလိုက်အားထားလိုက်တတ်ပါဗျာသေးကြရင်ဟုတ်လားသေကြတော့ဓမ္မတို့တဲ့ဟုတ်ဟုတ်ကဲခတ်ကြတယ်နော်ဟုတ်ဟုတ်ကဲခတ်တဲ့ခါကျတော့ခင်ဗျားတို့သိတယ်ဝိတုသတိသာရကရင်းနဲ့ဟောသူတရားပြာကြီးအင်္ဂုလိမာလာအမဲကံတယ်ဥပအောင်ပါကံနေဆုံးအမဲအကျိုးပေးပါတော့လားမပေးဘူးဒီကံရဒီသရုပ်ဓာတ်အခမြောက်သွားလို့သရုပ်ဓာတ်အခမြောက်သွားတဲ့အတွက်သူငရဲကြရဲ့အင်းဘယ်နှကြောင့်ပါလဲအမဲပြူမရောတဲ့ကံကဖြတ်ဆိုင်တပည့်ကြအမဲပြူမရောတဲ့ကံကအမဲတွေကိုဖြတ်ဆိုင်အမဲကျုပ်တွေဖြတ်ပါလေတပည့်ကြခိုင်းကြပြင်ဒကာဓမ္မလည်းတချို့ဖြူတွေပဲလုတ်ပြီးဒီကလာနေကြပါလေတဲ့နေပင်ညာတောင်းနေတဲ့သူတောင်းပြီးဒီကလာမသိခင်တော့ဒကာဓမ္မလူပြည်နာပြည်ချင်းချင်းခံစားရဆိုတာတွေကနှုတ်ကိုတက်တယ်မိမှန်ကိုရောက်ဖို့ရမရှိဘူးသူ့ချင်းချင်းကလည်းဘယ်တော့မှလည်းမသိဘူးနေချင်တော့နေပြရတယ်ဆိုတော့သေချင်တော့ပြေပြရတယ်ကလည်းပါနေပါဘူးလားအဲ့ဒါတွေကိုလည်းဒီလိုလူတပ်ပိတ်ကံပြီးဒီကလာနေပြီးမသိခင်ကလောက်တဲ့ဝတ္တခဏတွေကိုလည်းတဲ့ဒဂရမတွေသိတဲ့တိုင်းနဲ့ဝိသကံနဲ့ဥပုသ္စောင့်တာတွေအားကိုသာကောင်းရဏမူဖောက်ဖို့မလာဘူးလားအဲလည်းကောင်းသာကောင်းရပြီကလာသာဝူတွေဖောက်ဖို့အစရှိနေတဲ့ဒီလိုနဲ့ဥပုသ္စောင့်နေတဲ့ဘုံကြီးပါပဲဝိသကံဝတ္ထုသိချပါတာပဲမပါဘူးလားအဲ့ဒါတွေလည်းနောက်ဆုံးလေးဒဂရမတွေကျွတ်တောင်းဝင်တဲ့ချိန်ကြလာပြန်တော့လေဒီအဖြူကံကိုလည်းသူကပဲဖြတ်မချဘူးလားရှင်းမင်းနော်အမဲပြူရောပြီးအာလဝကရလို့ကြတော့ရှင်းတာဘလူးပဲဖြစ်အမဲပြူရောတဲ့ကံကြီးလို့တကူကလည်းကြီးလိုက်မြင့်ဝတ်တော်ကြီးများရဲ့ခြေအောင်နဲ့ဆောင်းလိုက်မယ်ရှင်ချက်ချင်းကွဲဒါတော့ကံတကူကြီးမှန်ပါပါဂ
အဲအဲ့ဒီကံนี่လဲနောက်ဘုရားကမဉ္ဇဏ်ပညာဟောလို့မဉ္ဇဏ်ပညာကြိုးစားလိုက်တဲ့ခါကျတော့သူကျိုးသေးတယ်လဲရှင်းပြီးဆက်ပေးနိုင်တယ်ရဲ့အဲမဲပြီးရတဲ့ကံနဲ့ဘာလို့ပြန်ဒါဖြင့်ကံလည်းဖြတ်တယ်နိဗ္ဗာန်လည်းအရောက်ပို့တယ်ဆိုတာသိကြပါလားဒါရတဲ့ဒီနေ့တော်တော်ရှင်းတတ်ပါပြီရှင်းတတ်ပါဘူးဘာမှရှင်းတတ်ပါဘူးကောင်းပြီဒါပြန်သူ့သူနဲ့သူ့သက်သေးသာကနဲ့အလုံးစုံကုန်ရှင်းပြီးဒီကလာနေတော့ဒီကံကြအလုပ်ဆိုတာလေဒကာဓမ္မတို့ဒီတိုင်းနေလို့တော့ပြန်သူကဖြတ်ပြီးမှမဟုတ်ပါဘူးဒီတိုင်းနေလို့တော့ဖြတ်ပါဘူးဘာလို့ရမှာတော့လို့မေးတဲ့ခါသူ့ဝန်းနေရဖို့ရည်ကြီးဒီမဂ္ဂင်7ပါးမဂ္ဂင်5ပါးဘယ်ရောက်ဖို့ရည်ကြီးဒဂရမတို့မင်းညာကြီးလွတ်တဲ့အခါအလိုလိုတက်သလားတဲ့မိဖို့ဖြစ်အောင်လှုပ်ပေးမှတက်သလားမိဖို့ဖြစ်အောင်ဒီမှာလဲခင်ဗျားတို့မိဖို့ဖြစ်အောင်မဲ့ကမိဖို့ဖြစ်အောင်မလှုပ်ကြဘူးဒါမှတက်မှနုံမတက်ပဲဘူးနမယ်တက်ပါမလားအဲ့ဒါကြောင့်အိမ်ကနေပြီးဒီကလာကျွတ်တယ်နိဗ္ဗာန်ရောက်ကြမှာပဲခိုက်တံတော်လဲကျွတ်လုံနိုင်တော့လှုပ်ပါတယ်ဒါတော့လည်းမရသေးဘူးတက်လာအောင်မိဖို့ကိုလှုပ်မှတက်မှာကျမလားတက်လာအောင်မိကိုယ်ကိုရှုပ်နိုင်မှတက်ပါပါသဘောပါကြအဲ့တော့ခင်ဗျားတို့ဘာရဲရဲ့တဲမှာတကယ်ကျွေးလို့ပါနှုတ်ချူပြေဆိုးဆိုပြီးဒီကလာအိုးဒီလောက်ဆိုမင်းမရိုက်ပါဘူးကွာလို့ဒီလောက်ခရင်းနဲ့မတော်ဘူးနော်မှန်ပါပါအဟုတ်ကြိုးစားရမယ်တရားကိုအဟုတ်ကြိုးစားမှဖြစ်မှာမှန်ပါပါဘာဖြစ်လို့ရုံးလို့မေးရရှိတဲ့ခါကျတော့ခွင့်ရမေးဉာဏ်ပြောတယ်လို့ဗောမိဘုံဉာဏ်ပြောတယ်လို့ပေါ့တကယ်ကျွေးရမိုက်ပြောင်လုံးမှာပဲသူတက်မှာပဲမှန်ပါပါဘုရားနှမင်တက်ပါမှန်ပါပါဒီမှာလဲ10ပါးပြည့်မှာပဲသူကံဖြတ်ပဲမှန်ပါပါ10ပါးမပြည့်သေးရင်ကံဖြတ်မပေးနိုင်ဘူးกว่าဆိုလို့ရှိရင်ဖြင့်ခမည်းတော်အမဲဖြူကလည်းခမည်းတော်ရှိရဲ့မှန်ပါပါအဖြူတက်တဲ့ကလည်းရှိရဲ့ပါအမဲတွေကလည်းရှိရဲ့ပါအဲရှိရဲ့ဆိုတော့သူတို့ဘက်ကိုလှည့်သွားမယ်ဆိုလို့ရှိရင်လည်းတကအောင်ပြန်လာမပါဘူးမှန်ပါပါပြန်လာပါသေးရဲ့မှန်ပါပါအေးဒါကြောင့်အချိန်ကလေးရှိတုန်းလုံးလိုက်ဆိုင်ပါဆိုတော့မြန်မြန်ပြည့်အောင်လုပ်ရပါဘာလို့ကြာဘာလို့ရအောင်အဲဒါဖြင့်မြန်မြန်ပြည့်အောင်လုပ်တဲ့ဤသင်ရပါလို့ကဲတကယ်ကျွေးမဲဖြူမရောတဲ့ကံပေါ်တော့မယ်နော်မဲဖြူမရောတဲ့ကံပေါ်တော့မယ်ဆိုတော့ဒကာဓမ္မတွေတဲ့ဥပဒနာညာငါစားတယ်ဥပဒနာညာငါစားတယ်ဆိုတော့မသိတဲ့ဒကာဓမ္မတွေကရှင်တရားတို့နာနေရုပ်ကနာမ်ရူပပရိစ္ဆေဒညာတော့မစပဲကိုအဲတိစ္ဆယပရိက္ခညာတော့မစပဲကိုယူမနေချင်နားလည်းပြီးသားလို့ဟောတာကိုမှန်ဟိုအောက်ညာနေမထက်နိုင်တော့ဘူးသဘောကျဘယ်လိုလူဟောတာနားလည်းပြီးသားဆိုတာအောက်ညာနေနားလည်းပြီးသားနာယုတ်ပွဲပြီးသားအကြောင်းကျိုးဆက်တက်ပြီးသားအဲ့ဒီပုဂ္ဂိုလ်တွေဟောတော့ဘုညာဏ်ဖြုတ်ထားတယ်ဘုပါဒဏညာကပဲစရရှင်းပြီနော်ကဲဒါပြန်ဥပါဒဏညာကစတော့မယ်ဆိုတော့ဓရမတွေလွယ်ပါလေတဲ့ဒါရင်ဒီနေ့စိတ်ကိုစမယ်ဆိုလို့ရှိရင်လည်းခင်ဗျားတို့ပန္နာမှာဒကာကျွဲတခါတည်းမြင်စိတ်ပေါ့ဟုတ်ပါဘူးတခါတည်းရောကြစိတ်ကိုတခါကလေးနာစိတ်ကိုတခါကလေးကျတော့စားစိတ်ကိုသဘောကျတခါကလေးကိုယ်ပေါ်မှာရားနာတဲ့စိတ်ကိုတခါကလေးကျတော့ကိုယ်ပေါ်မှာလေးလေးပါလေးတိတ်တော့ကောင်းမြတ်တဲ့စိတ်ကိုပြင်းပဲခြောက်တော့လို့မှတ်လိုက်တယ်ပြင်းမဲ့မှာကိုယ်ပြင်းမဲ့မှာပေါ့ဝန်တဲ့မှာပေါ်တာမဟုတ်ပါဘူးဒါဖြင့်မြင်စိတ်ကြားစိတ်နာစိတ်စားစိတ်ရားနာစိတ်ကောင်းမြတ်တဲ့စိတ်ပြင်းတယ်ပဲမြောက်ဟုတ်ပါပါအတွင်းရတယ်ကြတော့လွယ်ပြီဝန်ထဲမှာပေါ်တဲ့စိတ်ကဒကာဓမ္မတို့လောဘစိတ်ဒေါသစိတ်မောဟစိတ်နော်ဒါသိပြီးသားထားပါလားလောဘဆိုတာလိုချင်တာဒေါသဆိုတာပြင်းမာတာမောဟဆိုတာသံသယရှိတာရဲ့ပြန့်နေတာရဲ့မောဟခေါ်ပါလေရှင်းမလားတခါတည်းကြတော့သူရှင်သားညံပေးခြင်းတိုင်းနဲ့အလောဘစိတ်ဒါပြင်းပါပါသဘောကြ။တခါတည်းကျတော့အာရောဂါဆိုတဲ့မေတ္တာကိုလာတော့ဩတကအကျွမ်းပါတခါကလေးမှခေါ်တဲ့အတွင်းရတဲ့ငါရောမြဲတယ်ကဟုတ်ပါပါအတွင်းရတဲ့ပါပါသဘောကြ
အိန္ဒြေနေရာဟုဆိုတာခင်ဗျားတို့မှာ၄ခုပြင်မဲ့ထုတ်တဲ့စိတ်၄ခုပြန်ဆွဲယူတဲ့စိတ်ဒါကအိန္ဒြေနေရာသဘောကျကောင်းပြီဒါဖြင့်ဒါအရှုခံတရားလို့မှတ်လိုက်ပါအရှုခံတရားကကျင်းရတဲ့ကအတွဲရတဲ့ကအိန္ဒြေကကောင်းပြီဒါသိတော့ဒီမှာခြံသိခဲ့တာကြီးဒါကကျွဲအလောဘအဒေါသဆိုတော့အမောဟဆိုတော့ပညာမပါဘူး။ဆံပြစ်ခဲ့တယ်ကော။အဲ့ဒါကို तू ကရှင်းရမယ်တရားဖြစ်နေလို့ဂရမတို့သေသေးချာချာမှတ်ပါ तू ကမဲ့ခင်၅ပါးပါ။ဒါပြန်ဂရမတို့မဲ့ခင်၅ပါးကရှင်းရမယ်တရားဖြစ်တော့ရောအမောဟဆံပြစ်ခဲ့တယ်။အမောဟနဲ့ရှင်းရပါ။ကျဲမလား။ဘာနဲ့ရှင်းရမလဲ။အမောဟနဲ့ရှင်းရမှာဖြစ်နေတော့ဒီမဲ့ခင်အမောဟသူကြီးဘယ်တော့မှမဖြစ်ဘူးအမောဟဆိုတာသမာဓိရှိပဲသဘောကျပညာပဲသမာဓိဓိသမာသင်္ကပ္ပသမာဝါယမသမာသတိသမာသမာဓိဆိုတွဲရဖြစ်ဒါရင်ဒါဖြင့်တရားဓမ္မတွေဒါကအာကန္နအသုကကံတရားဓမ္မတွေမမဲမဖြစ်တဲ့ကံဟာဒီငါးခုရှစ်ခုဖြစ်ရင်အစ်စ်ဖြစ်ပြီငါးခုဆိုရင်အတုရှိခုဆိုရင်ကောင်းပြီဒါဖြင့်တရားဓမ္မတွေကအိမ်ကြတာထိုင်ကြတာပေါ့ဗျာနိုင်လာတော့ကျန်သွားတာပေါ့ထိုင်နေလဲထိုင်တာပေါ့ဒါတွေပေါ်ရကိုပေါ်တဲ့နေရာဖြစ်ပြလိုက်ညလုံးကပေါ်လိုက်ညလုံးထဲကိုဖြစ်ပြနေဒီမဲ့အမောင်းနဲ့လိုက်တယ်နဲတရားဓမ္မကိုယ်ပေါ်မှာရားရရနဲ့ပေါ်လိုက်ကိုယ်ပေါ်မှာအဲ့ဒီရားရရနဲ့နေရာမှာဒီအမောင်းနဲ့လိုက်ရမလားတခါလေးကြရဝန်ထဲမှာတခါကျွေးလောဘလေးပေါ်လာတယ်မှန်ပါဘူးပေါ်အောင်မလိုက်နဲ့ပေါ်ရလိုက်မှန်ပါဘူးပေါ်ရဖြစ်ဖြစ်ရှိပါမှန်ပါဘူးရမလားမှန်ပါဘူးဒါတည်းပြဲတယ်ဆောက်ရကလည်းမလာဘူးဗျာအတွဲရတဲ့၅ရောက်ကလည်းမလာဘူးဗျာဆိုတော့အိမ်နဲ့တစ်ခုရှိတယ်တစ်ခုရှိတယ်အဲ့ဒီနှစ်ခုကိုမှန်းပြီးတဲ့ကာလဩရှိတဲ့စိတ်ကလေးဖြစ်ပြီးပြပါလားလေးရာမင်းဖြင့်သူတို့မှဖြစ်ဖြစ်ရှိတယ်လေကြိုက်တာမင်းဖြင့်အတွမှရရှိတဲ့စိတ်ကသူအထုတ်တာပဲဆိုတော့မသိကြဘူးလားအခုဖြစ်တဲ့ရှုနေဆိုတော့ရှုရကင်းမဲ့တဲ့အခါပါသေးတယ်ခဲတာဖြင့်အိန္ဒြေဧည့်တယ်မရှိလို့ရအတွရတယ်ပြင်းရတယ်မရှိလို့ချင်းအိန္ဒြေနဲ့ရောက်လက်ရှုရှုရမှတန်တဲ့နေရာတွေကတစ်ဖြတ်ဖြတ်ပေါ်လာရင်ပေါ်ရဘူးလားသဘောကျအဲ့ဒါဒီဒကာဓမ္မတို့စိတ်တာနုပဒနာသတိပဋ္ဌာန်ကိုခေါ်သည်ပါဘယ်လိုမှတ်ကြဒါအလုပ်ပေးနေတာလည်းမှတ်လိုက်စမ်းပါတရားဟောတာလည်းဟုတ်တာအလုပ်ပေးနေတယ်ဆိုရင်တော့ဒါရယ်သစ်တို့ဖြစ်စေတကကျွဲတို့ဖြစ်စေလိုက်တဲ့အခါကျလို့ရှိရင်ဖြစ်မှုပြမှုဉာဏ်လို့ရှိရင်ဖြင့်ဒီငါးခုဖြစ်ပြီးတော့အောင်ပြီဒါလေးရယ်ဖြစ်ပြီးပြက်သွားတယ်ဖြစ်ပြီးပြက်သွားတာကိုမြင်တယ်ဆိုတဲ့အဓိပ္ပာယ်ဟာလည်းရှင်းပြလိုက်ပါမြင်တယ်ဆိုတာဒီမရှိတာသိတာလို့မှန်လားမှန်ပါဗျာမြင်တယ်ဆိုတာမရှိတာသိတာစိတ်ကိုရှုရတဲ့အခါမရှိတာသိမှန်ပါဗျာမရှိတာသိတာကိုဘာခေါ်ကြလဲမရှိတာအမှန်ဥပဒနာရှုတာအနိစ္စမြင်လားဟဲ့အမှန်တပါးသောပုဂ္ဂိုလ်ကမဲလိမ့်မယ်မြင်တယ်တာပြောပါမှန်ပါဗျာမြင်တာကဘာလို့မဲတော့တကယ်သိရဘယ်နဲ့မရှိတာ။ဟောမရှိတာသိတာလေ။ငါကောမရှိတာမှမသိတဲ့ပုဂ္ဂိုလ်။မှန်ပါဗျာ။ငါကောဘယ်လိုပါလဲ။မရှိတာမှမသိတဲ့ပုဂ္ဂိုလ်ကမရှိတာကိုမရှိမှန်းသိတယ်ဆိုတဲ့ကအဲမျောမြင်ရှိပြီဆိုတဲ့အဓိပ္ပာယ်မျိုးလို့။မှန်ပါဗျာ။မရှိတာသိလို့ရှိရင်မရှိတာကအနိစ္စသိတာဘက်ကတော့ဖြစ်တယ်။မှန်ပါဗျာ။သဘောပါ။ဒါဒီနေ့တရားမှာတရားဓမ္မတို့ကောင်းဟောတဲ့တရားဖြစ်ဘူး။မှန်ပါဗျာ။အလုံးလုံးတာဟောနေတယ်လို့ညှိပေးနေတယ်လို့ဖတ်လိုက်ပါဘုရား။ဒါမေးတာဖြင့်ဒီလိုလိုက်ပါများလာတော့မရှိတာကြီးသိရမယ်တခါသိရ။မှန်ပါဘုရား။မရှိတာကြီးသိတဲ့ခါကျတော့မရှိတာအိဋ္ဌာသိတာမကဆိုတော့ဒါမကငါပါလာတော့ဖြစ်။မှန်ပါဘုရား။ဖြစ်သေးဘူးလား။ဖြစ်ပါဘူး။အဲ့ဒီကဲတော့ဖြစ်ပြီဆိုတော့ရှင်းကိုတင်းတင်းတက်လိုက်။မရှိတာတွေဖြစ်သတိတော့ကုန်သိပြီဗျာ။ဆိုတော့အဲဖြစ်ဖြစ်သိသွားပြီပေါ့ဗျာမှန်ပါဗျာအဲဒါဖြင့်တန်လျာတစ်ခွန်းလုံးမှာဘယ်တော့မှဒီမျက်လုံးမရခဲ့လေဖြစ်လေတော့ကြောင်းအဲအန္တဘုဒ္ဓရှင်ဘုရားတော်ကကန်းတဲ့ဘုဒ္ဓရှင်
ယူတဲ့ပုဂ္ဂိုလ်နဲ့ဖြစ်ပြန်လွတ်ပြီမှန်ပါဘုရားသဘောကျလားကံတဲ့ပုဂ္ဂိုလ်ဇင်ယူတဲ့ပုဂ္ဂိုလ်ဇင်ဖြစ်မှာလွတ်ပါဘုရားလွတ်ပြီဘာကြောင့်လဲဆိုလို့ရှိရင်မရှိတာမရှိမှန်းသိမှန်ပါဘုရားရှိတာလည်းမှန်ပါဘုရားရှိမှန်းသိတယ်ဒီခန္ဓာကြီးထဲမှာငါဘုရားဒီခန္ဓာအဲစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာရှိတယ်အခုမရှိဘူးဆိုရတာသိတယ်။ငါကောရှိတယ်။အခုရှုလိုက်တဲ့အခါမှာမရှိဘူးဆိုတာသိတော့ရှိတာလည်းသိတယ်မရှိတာလည်းသိတယ်ဆိုတော့သူဖြစ်ပြက်ပြီ။မှန်ပါဘူး။ရှိတာလည်းသိတယ်မရှိတာလည်းသိတယ်ဆိုတော့ဖြစ်ပြက်ပြီ။ဖြစ်ပြက်သိပြီဆိုတော့သဘောပါ။မှန်ပါဘူး။ကောင်းပြီဒါပဲနေကြပြီဆိုတော့အန္တပုရုဇဉ်ဥမ္မတကပုရုဇဉ်ဖြစ်မှလွတ်ပြီ။မှန်ပါဘူး။ကံတဲ့ပုရုဇဉ်ယူတဲ့ပုဂ္ဂိုလ်စဉ်ရုပ်ပြီ။ဒါဖြင့်တပည့်တော်နောက်ဆုံးကဒီဘယ်လိုနေခဲ့ရလဲဆိုတာပေါ်သွား။ပေါ်ပါဘူး။ယူအကန့်နဲ့ချိန်ကုန်ခဲ့။ပေါ်ပါဘူး။ဒါလို့ဆိုကြယူအကန့်နဲ့ချိန်ကုန်ခဲ့တယ်ဆိုတာတကယ်သိညင်းမှုမလို့ပါဘူး။ပေါ်ပါဘူး။ညာစရာလည်းမလို့ပါဘူး။ပေါ်ပါဘူး။ပြောတာကနေဒီယူတဲ့ကန့်ကညာပါဘူး။အသင်္ချေနန္ဒပါဘူး။ရှင်းကြရှင်းပါဘာမီးဒါဖြင့်ဘုရားဓမ္မတို့ဆက်ရှုပါပါပါဖြစ်ပြနေတော့မြင်မြင်နဲ့မှတ်တယ်နဲ့ဆက်ရှုဆိုတော့ဆက်ရှုတော့ညာကဘယ်လိုတိုးလာတော့မေးရနော်ပါပါပါဩဆရာဘုန်းကြီးကဟောတာကဘုရားကဟောတယ်ပထမတော့ကမြင်သိနေတဲ့အသက်ရှင်နောက်မြင်သိသမားသိသွားတော့ကြောကြောလို့ရှင်လူကြောသိနေတဲ့အသက်ရှင်သောကျက်ကျက်သေးသွားအဲ့တော့ကိုယ်သေးကိုမြင်လာလိမ့်မယ်ကိုယ်သေးကိုမြင်တော့ကိုယ်မသာကိုမြင်ရတာနဲ့သူများမသာမြင်ရတာနဲ့ဒကာဓမ္မတို့ဘယ်သူကမုန်းကျက်သာမလဲကိုယ်သေးကခွင်းလို့မမရဘူးကိုယ်သေးကမင်းဒီသေးဤနာငါတုတ်ကံပုတ်ပြီးပြန်တော့မပေါ်ခတ်တုတ်တုတ်ဆိုရတယ်ဒီကိုယ်သေးကရပါဘူးဒါဖြင့်မရတော့ပုံမှုပြီးကြတာမုံညာတာမှန်ပါဘူးဒီမှာနိဗ္ဗာန်ညာထိုးတက်လာတယ်မှန်ပါဘူးအဲခொနဲ့ပြည့်ပြည့်ဥရိယပြည့်ဘင်္ဂဗျာတွေအကုန်ပြီးကြတယ်မှန်ပါဘူးဘင်္ဂဗျာရင်းတော့လည်းပြီးပြီဒီခါတော့နိဗ္ဗာန်ညာထိုးတက်မှန်ပါဘူးကိုယ်တည်းကိုယ်ပြင်နိဗ္ဗာန်ညာတက်ပြီလို့တော့အောင်းမြူမှန်ပါဘူးဒါဖြင့်တရားဓမ္မတွေဒီစိတ်တင်တဲ့ဒီရုပ်တွေကလည်းတွဲရဲ့ကြီးကိုလေဘုရားစိတ်ဓာတ်ဥပက္ခာမို့စိတ်ပြတယ်စိတ်ပြပေမဲ့လည်းစိတ်နဲ့ယုံနေတာခွဲလို့ရတယ်မရတော့ဘူးစိတ်ချုပ်တယ်ယုတ်ကနောက်ကလိုက်ချုပ်တယ်မရဘူးဒါင်္ဂါနဲ့ပဲဒီလိုပဲကိုယ်သိကိုမြင်ပြီးဒီကကမုန်းကြတယ်မုန်းကြတော့ဒီအထုတဲ့ပုဂ္ဂိုလ်ကဘယ်ပြန်အထုတဲ့ပုဂ္ဂိုလ်မှာဘယ်လိုညာပေါ်လာပါသလဲလို့မေးဖို့လိုလားဟောဘယ်ရောက်ရောက်ဒီသေးသေးရပါပါမှန်ပါဘူးဟုတ်ဘူးလားဘယ်ရောက်ရောက်ဒီသေးသေးရပါပါဒီစီတယ်ဒီမရမပိဒုက္ခသစ္စာ။ဩော်ဒီဒုက္ခသစ္စာပဲတွေ့ရမှာ။ဘယ်ရောက်ရောက်ပဲလဲ။ဒုက္ခသစ္စာလို့သိသွားပြီ။အဲဒုက္ခသစ္စာလို့သိသွားတဲ့အခါကျတော့ဒကာဓမ္မတို့ဒုက္ခသစ္စာပိုင်ပိုင်နဲ့နဲ့သိပြီဆိုမှဖြင့်တဲ့ဒါကိုယ်သေးတွေကိုယ်သေးတွေဒုက္ခသစ္စာတွေအကုန်ပြီးပြီးတကလားဒကာဓမ္မတွေညာနဲ့မရှင်းမယ်ဘူးလား။အကုန်ဒုက္ခတွေလို့ရှင်းသွားပါပြီ။ဒီလိုရှင်းသွားတဲ့ခါကျတော့ဒုက္ခတွေသေသေးချာချာပိုင်ပိုင်နေပြီတော့ဒီရှုနေတဲ့မက်ကင်ပြီဒုက္ခရှိတဲ့ဘက်မှာဒုက္ခမရှိတဲ့ဘက်ပြောင်းမှာပါဒုက္ခရှိတဲ့ဘက်မှာအင်းဘယ်သူကပြောင်းလာတော့လို့မေးတဲ့ခါကျတော့ဒကာဓမ္မတွေညာကပြောင်းတယ်ဒီညာကပြောင်းမှာဘယ်နဲ့အာမောကပြောင်းမှာအရင်တော့ကဒုက္ခရှိတဲ့ဘက်ကြီးသူလက်အခုသူပဲလက်ဒုက္ခမရှိတဲ့ဘက်အဲဒုက္ခမရှိတဲ့ဘက်လက်သွားတော့ဒကာဓမ္မဒုက္ခမရှိတဲ့နိဗ္ဗာန်လက်တာကမဉဏ်ဖြစ်သွားတော့မဉဏ်ပြီးဖွဉဏ်ပြည့်စုံကလာဉာဏ်ဆိုတော့ဩော်ဒါဖြင့်သူရှုဖို့သာရေးကြည့်တယ်ဉာဏ်ကသူ့ဟာသူနိဗ္ဗာန်မဲ့လက်ကျတုကဘာရေးကြည့်ပါဒီမှာရှုဖို့ရှုနိုင်တော့ကရှုသူလဲသွားရင်တဲ့ငါသောတာပန်တည်ပြီးအောင်မရဘူးသူလဲသွားလို့ရှိရင်ဘုရားသောတာပန်တည်တာပဲနိဗ္ဗာန်ကမြင်မိစေဒါမလဲပါနဲ့ဆိုတော့ရမရတကယ်မုန်းတကယ်မလို့ခြင်းပြီးဆိုလို့ရှိရင်တကယ်ကျွယ်လှဲ့သွားတယ်သဘောပါဒါဖြင့်ဒကာဓမ္မတို့
ူလဲလဲသွားပါရောခွန်းကကံသုံးခုကုန်ဖြတ်ချင်သူလဲလဲဒီနေ့ကျရင်ကံသုံးခုကုန်ဖြတ်တယ်ဆိုတာသဘောကျဩော်ဒါဖြင့်တို့ကပရမဖြစ်ဖြစ်မြင်ဖို့ကသူအရေးပါဖြစ်ဖြစ်မဟုတ်လေအဲဒုက္ခသစ္စာပြန်ပြန်နေသိဖို့အောင်ရှုဖို့အရေးရတယ်အဲကိုယ်အရေးကအဲ့ဒီသုံးခုပဲရှိတယ်တဲ့ဒီသုံးခုပြီးလို့ရှိရင်ဖြင့်ဉာဏ်ကဒုက္ခသူဒုက္ခရှိတဲ့ဘက်မှာဒုက္ခမရှိတဲ့ဘက်ဆက်ပါလားရှင်းမလားရှင်းပါဘူးဒါကမိလိနာပညာပါဠိတော်မှာလာတယ်ဒုက္ခရှိတဲ့ဘက်မှာဒုက္ခမရှိတဲ့ဘက်လဲတော့ဒါကသစ္စာလဲရင်လဲတော့ဉာဏ်ပါတာလဲတော့ဘောပါအာမေန်ဒါဖြင့်ဒကာဓမ္မအာယုမတက်ဖဲနဲ့တော့နေမထွက်ပါဘူးအာယုမတက်ဖဲနဲ့နေမထွက်ပါဘူးအဲရှေ့ကဖြစ်ပြည့်စည်းတဲ့ညာဖြစ်ပြည့်ငုံတဲ့ညာတည်ပြီးတော့အာယုမတက်လို့ရှိရင်ဖြင့်နိဗ္ဗာန်မြင်တဲ့နေရာမညာဘယ်တော့မှမထွက်ပါဘူးအာယုတက်မှနေထွက်ပါဘူးအာယုတက်မှနေထွက်ပါဘူးအဲ့ဒါရှေ့ညာမပါဘဲနဲ့နောက်မညာမလာနိုင်ဘူးကြည့်ရှင်းနှညာမပါပဲနဲ့သဘောပါကြဒါဖြင့်ဒကာဓမ္မတို့ယနေ့စိတ်တ္တဥပဒနာနဲ့ကြရတယ်နှဖြင့်ဝေဒနာဥပဒနာနဲ့တက်လို့တဲ့ပုဂ္ဂိုလ်နှဖြင့်ကြရတယ်ပြီးတော့မှသေနည်းရာဘာနဲ့ကိစ္စပြီးသွားတယ်ဆိုတော့ဒီရဟန်းဖြစ်နေမယ်ကဲယနေ့ဒီရင်တော်ကြတယ်